Hello အားလုံးပဲမင်္ဂလာပါနိုင် class ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့ Adobe Illustrator ရဲ့ 0 to Hero Day 8ကိုရောက်လာပြီပေါ့နော်ဆိုတော့ဒီနေ့မှာ Typography နဲ့ပတ်သက်ပြီးတော့tips and trick လေးတွေသင်ပေးသွားမယ်ပေါ့နော်ဆိုတော့စားလိုက်အောင်ညို့ကျွန်တော် T ကိုနှိပ်မယ် text 2ကိုယူလိုက်မယ်ပြီးရင်ကျွန်တော်တို့ click နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့font တစ်ခုရပြီပေါ့နော်အဲ့တော့ font တစ်ခုကိုမှကျွန်တော်တို့ edit လုပ်မယ်ဆိုတော့ကျွန်တော်ထင်တယ်900လောက်ထားလိုက်မယ် site ကိုလေပြီးရင်သူ့ကို vertical black ဆိုပြီးတော့ရေးလိုက်မယ်နော်ဒါဆိုရင် vertical black ရပြီဆိုတော့ကိုရိုက်ချင်တဲ့စလုံးရကျွန်တော်က YG လို့ရိုက်မယ်စလုံးအကြီးတွေကြီးပဲပြီးရင်ကျွန်တော်နည်းနည်းလေးထပ်ကြည့်လိုက်မယ်ဒါတော့ပေါ့နော်ဒီလောက်မြင်ကြည့်တော့ okay ဒီလောက်ရပြီဆိုရင်ကျွန်တော် center ချလိုက်လေရတယ် center ချလိုက်မယ်ဆိုရင်okay ပါပြီဆိုတော့သူ့အယောင်လေးကျွန်တော်တို့ခဲအောင်လေးပြောင်းမယ်ပြီးရင် layer ထဲမှာသူခဏတွက်ခတ်ထားလိုက်မယ်နော်ပြီးရင် T ကိုနှိပ် T က text 2ပြီးရင်ဒီခါတော့900မဟုတ်တော့ဘူးကျွန်တော်တို့25လောက်ပဲထားလိုက်မယ်ပြီးရင်ကျွန်တော် dress ဆွဲလိုက်မယ်နော်ဒီYG ကိုအုပ်မိပါတယ်ဒီလေပြီးရင်ကျွန်တော် font က vertical LD bow ကိုရွေးလိုက်မယ်နော် LD bow ကိုရွေးလိုက်ရင်အားဖြင့်သူကနည်းနည်းမထူမပါလေးနဲ့တော်တော်လေးကောင်းတယ်ပေါ့နော် bow ဆိုတာကတော့ပိုထူတယ်ပေါ့နော် LD bow ဆိုတော့နည်းနည်းလေးမတိမတာလေးပေါ့လေဆိုမဲ့တော်တော်လေးအဆင်ပြေတယ်ပြီးရင်ကျွန်တော်ဘာလုပ်မလဲ paragraph ကို copy ကူးမယ်နော်ဒီမှာ paragraph တွေလားကျွန်တော် Google မှာကြိုပြီးရှာထားတာဘာမှထွေထူးမဟုတ် paragraph လို့ရိုက်လိုက်တွေ့တဲ့ website ကိုဝင်လိုက်ရပြီပဲအဲကြရင် copy ကူးပြီးသွားရင်ဒီမှာကျွန်တော် sorry ဒီ text ကို select မှပြီး control A လို့နှိပ်sorry control A လို့နှိပ်ဒီဘက်ကလေးနှိပ်ပြီး control V ကိုနှိပ်လိုက်ရင်ဒီမှာ text တွေရပြီလားအဲဆိုတော့ကျွန်တော်သူ best page နဲ့ဒါမျိုးလေးတွေ copy ကူးပြီးတော့ paste လုပ်လို့ရပြီပေါ့ဆိုတော့နှစ်ခေါက်သုံးခေါက်လောက်ဆိုရပြီပေါ့နော်ဆိုတော့ဒီ canvas size ကကျွန်တော်1200နဲ့ square size လို့ရတာဆိုတော့အဲ့လိုဆိုတော်ပဲပေါ့နော်ပြီးရင်ကျွန်တော်ထင်တယ် properties မှာကျွန်တော် font ကို22လောက်ထားလိုက်မယ်ဒါဆိုရင်အဆင်ပြေသွားပြီပေါ့နော်ခုနကကြောင့်အားသေးတယ်လေပြီးတော့ဒီမျိုးလုံနေတဲ့နေရာလေးကျွန်တော်ကိုယ့်ဘက်ကိုလိုက်ပြီးတော့ manually ဖြည့်ပြီးပေါ့နော်ရပြီဆိုရင်ကျွန်တော်ဒီ server ကိုတစ်ချက် copy ပွားထားမယ် dress ဆွဲလာမယ်အောက်မှာ plus sign လေးပေါ်မှာတင်လိုက်မယ်ပေါ့နော်ပြီးရင်သူမျိုးလုံးမိတ်ထားလိုက်မယ်ကျွန်တော်ဘာလုပ်မှာလဲဆိုတော့ဒီစာ gradient ထည့်ခြင်းဟုတ်ပြီနော်အဲ့တော့မြားတူယူတော့ပြီးရင်ကျွန်တော်ဒီစာကို gradient ဘယ်လိုထည့်မလဲဒီမှာ gradient အရောင်လေးရှိသလားနှိပ်လိုက်မပို့ဒီမှာ gradient ဖြစ်သွားပြီမယ် color မှာဖြစ်သွားပြီမယ် font ကို apply လုပ်လို့မရဘူးအဲ့တော့ကျွန်တော် font ကိုပတ်ပြောင်းအောင်ပေါ့နော်အဲ့တော့ control shift O အများဆုံးနည်းอ่ะနော် control shift O ဆိုရင်ကျွန်တော် font တွေကိုအကုန်လုံးကိုပတ်ပြောင်းလိုက်တယ်ပေါ့နော်ဒါဆိုတော့ကျွန်တော်ဒီမှာ edit လုပ်လို့ရတယ်လိုအပ်လို့ရှိရင်ဒါမျိုးလေးတွေပေါ့နော်ဆိုတော့မလိုအပ်ရင်မလုပ်ဘူးကျွန်တော်အရင်ဆုံး gradient ပြောင်းချင်တာလေဆိုတော့ gradient ပြောင်းရင်ကျွန်တော်ဘာရောင်ထားမလဲဆိုတာကို M တစ်ချက်ယူလိုက်မယ်ပြီးတော့ address ဆွဲလိုက်မယ်နော်အဲ့တော့ဘာရောင်ထားမလဲဆိုတော့ကျွန်တော်ဒီ box မှာရင်စမ်းမယ်လေ gradient တစ်ချက်တွဲလိုက်မယ်ပြီးရင် gradient panel ကိုသွား edit gradient ပေါ့ဒီမလိုအပ်တဲ့ layer point တွေကျွန်တော် delete လိုက်မယ်ကျွန်တော်2 point ပဲလိုချင်တာလေ right ပြီးဒါ center point ကိုဒီမှာထားမယ် center မှာနော်ဒီဘက်ညာဘက်တောင်းကpoint ကိုကိုင်းဒီဘက်ကလေးနှိပ်ဒီ solid color လေးကိုကျွန်တော်တို့လိုချင်တဲ့အပိုင်းကိုဒါမျိုးလေးရွေးလိုက်မယ်အကြောင်းနော်ပြီးရင်ဒီဘက်ကအဝါရောင်လေးကိုထားခြင်းတဲ့အကြောင်းထားမယ်ကျွန်တော်ထင်တယ်ဒီဘက်ကိုကျတော့နည်းနည်းစိမ်းဝါရောင်လေးပေါ့နော်ဒါမျိုးလေးထားလိုက်မယ်ခုပြီးရင်ဒီ point တွေကိုကျွန်တော်ဒီနည်းနည်းလေးတိုးလိုက်မယ်နော် end point တွေကိုဒါမှသူတို့ရဲ့တရားခိုင်နှုန်း solid color ဒီဘက်မှာနည်းနည်းပါနေပါလိဒါမှကြည့်လို့ကောင်းပါပေါ့နော်ပြီးရင်ကျွန်တော်ဟောဒီ text တွေကိုသွား text တွေကို select မှတ်ပြီး ion နှိပ် ion color picker 2ဆိုတော့ကိုပစ်လိုက်တဲ့ object ကအယောင်နေသူစီ apply လုပ်တယ်ပေါ့နော် gradient ထားထားရင် gradient apply လုပ်တယ်ဆိုတော့ဒီထားမှာ click နှိပ်ပြီးသွားရင်ခဏဆောင်ရပါတယ်သူကအယောင်တွေကိုကိုးနေတာဖြစ်တဲ့အတွက်နည်းနည်းလေးတတ်တယ်ပေါ့နော်ကိုးဆက်ပုံမူတည်ပြီးတော့အဲ့တော့အဲ့အချိန်မှာဘာမှမနှိပ်ပဲခဏဆောင်ကြည့်ပါဒီစာတွေကကျွန်တော်အယောင်ပြောင်းသွားပြီပါညာဆိုရင်ကျွန်တော်တို့ပြန်ပြီးတော့ edit လုပ်လို့ရပြီပေါ့နော်ဆိုတော့ကျွန်တော်ဒီမှာမြားတူကိုကန်ယူလိုက်ပြီပြီးရင်ကျွန်တော်ဒီမှာသူလားအယောင်မပြောင်းသေးဘူးဘာဖြစ်လဲသူလားကျွန်တော်သူ့ကို control shift ကိုလှုပ်ထားခြင်းအပြင်font ကိုတတ်ထားလိုက်တာပဲဖြစ်တယ်ဒီမှာ compound ဘတ်တွေအများကြီးဖြစ်နေပေါ့နော်ဆိုတော့အဲ့ဒါတွေကျွန်တော်ထပ်ပြီးတော့ရှင်းအောင်ဘယ်လိုလုပ်အောင်လဲဆိုတော့ object တွေကိုသွားအဲ့ဒါမလုပ်ခင် file ကိုအရင် save ထားပါနော် file save as နဲ့ကျွန်တော်တော့မ save တော့ဘူးနော်ဒီလိုတွေဆိုတော့ brother တို့တွေ sister တို့တွေကတော့သွား save ထားလိုက်နောက်မှဆိုရင် file ပြုတ်ကျတတ်တယ်ဒီဘိုင်းကနည်းနည်းလေးတိုင်ပတ်လို့လေပြီးတော့ object ကိုသွား compound ဘတ်ကိုသွားပြီးရင် make ကိုနှိပ်လိုက်ခဏဆောင်အဲ့နားလေးကလေးတဲ့အပိုင်းလေးဆိုတော့ပြီးသွားရင်အဆင်ပြေသွားလိမ့်မယ်ကျွန်တော်ဟန်တက်လာပြောဆိုရင်လည်းဒါကကျွန်တော်ဆက်ကတာတော့ကွန်ပျူတာ RAM 32GB ရှိတယ်နော်အဲ့တော့ RAM နဲ့နေတယ်လို့ကြာတတ်တယ်အဲ့ဒါတက်တယ်ဆိုတော့သတိထားပြီးလုပ်ပါရပြီသလား
ကျွန်တော်တို့ compound pad လုပ်လိုက်တာနဲ့ auto ကျွန်တော် pick ထားတယ် gradient color သူ့မှာပေါ်ပြီဆိုတော့ bevel တစ်ချက်နှိပ်လိုက်မယ်ဒီလိုအရောင်ရပြီဆိုတော့မစိုးဘူးပေါ့နော်အဲ့ကြမှာကျွန်တော်တို့သူ့အကြီးအသေးချိန်မယ်ကျွန်တော်တို့ YG ထက်ပိုပြီးကြီးနေဆိုရင်နည်းနည်းသေးလိုက်မှာပေါ့ဟုတ်တယ်မလားကျွန်တော်တို့ကြော်ပြီးတော့မလိုချင်ဘူးလေကွက်တိရလေးခေါင်းလေးဟုတ်တယ်မလားဆိုတော့စလုံးရင်များမြင်ရတာပေါ့နော်ရပြီဆိုရင်ကျွန်တော်နည်းနည်းလေးတစ်ချက်ချိန်မယ် okay ပြီးရင် YG ကိုကျွန်တော်တို့မျိုးလုံးတော့ဖြုတ်လိုက်မယ်ပေါ့နော်အပေါ်က rectangle ကိုကျွန်တော်တစ်ချက်တော့ကတ်ထားလိုက်မယ်ဟောမျိုးလုံးပိတ်ထားလိုက်မယ်နော်ပြီးရင်ဒီ YG စလုံးနဲ့ကျွန်တော်ခုနလိုပဲ control shift 4နဲ့ font တက်လိုက်မယ်ပြီးရင်သူ့အပေါ်ဆုံးတင်လိုက်နော်ဆိုတော့ပေါ်ဆုံးဆိုတာကျွန်တော်ဒီစလုံးတွေအပေါ်တင်လိုက်မယ်ဘာလို့တာလဲဆိုတော့ကျွန်တော်တို့ clipping mask လုပ်မယ်အဲ့တော့ YG ကို select မှတ် compound pad ဆိုတဲ့ဒီစာတွေကို shift နဲ့ဒီနားလေးကို select မှတ်ပြီးကျွန်တော် right click နဲ့မှာ make clipping mask ဆိုတာရှိတယ် shortcut က control 7နော် make clipping mask လို့နှိပ်လိုက်ရင်သူက max ဖြစ်သွားအောင် sorry ဘယ်ရောက်သွားလဲမသိဘူးလိုက်တာနေပေါ့နော် control 7မပေါ်error တက်တာအဲ့ဆိုတော့ဘာလုပ်လို့ရလဲခဏ group ကိုကျွန်တော်တို့ object ကိုတွား compound pad make လို့တော့နှိပ်လိုက်ပြီးရင်သူ့မှာအယောင်မရှိတော့ဘူးဆိုတော့ကျွန်တော်အမဲအောင်ဖြည့်လိုက်မယ်ရတယ်ဒါဆိုရင်ကျွန်တော်တို့နှစ်ခုလုံး select ပြန်မှ control 7နှိပ်လိုက်ဆိုတော့ရပြီလားဘာမှ panic ဖြစ်စရာမလိုကျွန်တော်ဖြည့်ရှင်းဖို့နည်းတွေရှိတယ်ဆိုတော့ရေးကြည့်တာကျွန်တော် easy လေးအဲ့ပေါ့နော်ဖြည့်ရှင်းဖို့ပဲရပြီဆိုရင်ကျွန်တော်ဒီမှာတွေ့လားစာတန်းလေးနည်းနည်းပြတ်နေတယ်ဒါမျိုးလေးကျွန်တော်မလိုချင်ဘူးရတယ် clipping group တွေကိုတွား compound pad ကို select မှတ် compound pad ကိုနာမည်ပေးလိုက်မယ် text ပြီးရင် text ကိုပဲ select မှတ်ပြီးတော့ကျွန်တော်အပေါ်ကို shift ဖြစ်ပြီးနည်းနည်းလေးရွှေ့ဒါဆိုရင်ကျွန်တော်ပို့ပြီးကြည့်ကောင်းပါသလားခုနကတည်းကဆိုင်လေဟုတ်တယ်နော်ဒါမျိုးလေးကျွန်တော် adjust လုပ်လိုက်မယ်ပြီးရင်ဘာဆက်လုပ်မလဲကျွန်တော်တို့ဒီ compound pad ထဲရဒီ YG ဆိုတဲ့စလုံးကို order ဖြစ်ပြီး drag ဆွဲပြီးအောက်ကို copy ကူးလိုက်မယ်ဒါဆိုရင်သူကcompound pad ဖြစ်နေတော့မှာပေါ့နော်ဆိုတော့သူ့ regular နေကျွန်တော်ထင်တယ်သူ့ object ထဲမှာ expand နှိပ်လိုက်မယ်ပြီးရင်ကျွန်တော်အကြောင်းလေးပဲထည့်လိုက်မယ်ဒါဆိုရပြီလားသူက compound clipping pad ဆိုပြီးပေါ်နေတော့မယ်ရပါပြီနော် compound pad ဖြစ်သွားပြီဟုတ်လား compound pad လုပ်ပြီးသားကိုပြန်လို့ချင်းအဲ့ layout select မှတ်နော်ပြီးရင် expand ကိုနှိပ်ဒါပဲဆိုတော့ကျွန်တော်အခုဒါဘာလုပ်နေရလဲဆိုတော့ပြမယ်နော်အပေါ်က YG ဆိုတဲ့ဒီစလုံးတွေပါတဲ့ layout တစ်ချက်တွက်ခတ်ထားလိုက်မယ်ပြီးရင်ဒီ compound pad layout ကိုကျွန်တော်တို့အရောင်တစ်ရောင်ပြောင်းမှာခဲရအောင်ပြီးရင် control C control B ဒါဆိုတော့ paste in back လေးကျွန်တော်တော်တော်တည်နေပါပြီဟုတ်တယ်မလားပြီးတော့သူ့ကို move to နဲ့ညာဘက်ကို shift ဖိပြီးရွှေ့မယ်2ချက်3ချက်အောက်ကို2ချက်ရွှေ့မယ်5ချက်ပေါ့နော်ဆိုတော့ပြီးညာဘက်ကို2ချက်ထပ်ရွှေ့အောက်ကို1ချက်ထပ်ရွှေ့မယ်ဆိုတော့ဒါဆိုရင်ကျွန်တော်တို့ဒီမှာ layer 2ခုရပြီပေါ့ဟုတ်တယ်မလားအပေါ်ကဒီစာတွေတစ်ချက်ပိတ်ထားလိုက်မယ်နော်ဆိုတော့ကျွန်တော်အခုဘာလုပ်နေရလဲဆိုတော့ပြင်ပြမယ်နော်အပေါ်ဆုံးအကောင်နဲ့အောက်အကောင်နဲ့ select မှတ်နှစ်ခုပြီးရင်ကျွန်တော်ဒီမှာ pad 2အရင်ဆုံးတုံးမယ်လी blend 2ဆိုတော့အပေါ်က layer ကိုတစ်ချက် select မှတ်ပြီးအောက်က layer ကိုတစ်ခြားချိန်ပြီးတော့ plus sign လေးပုံရင် select မှတ်လိုက်ဒါဆိုရင်ကျွန်တော်တို့သူက blend 2ဖြစ်သွားပြီဒါပေမဲ့ layer ကျဲနေတော့မယ်ဆိုတော့ smooth color မဟုတ်ဘူးကျွန်တော်ဒီမှာ specify step လေးနော်ပြီးရင်ကျွန်တော်တို့100ပေါ့100ဆိုရင်တော်တော်လေး smooth ဖြစ်သွားပြီဟုတ်ပြီနော်တဲ့လားsmooth ဖြစ်သွားပြီဆိုရင်ကျွန်တော်ဘာလုပ်မလဲဒီ blend mode တွေက compound pad အပေါ်အတစ်ခုကိုလေ order ဖြစ်ပြီးအပေါ် drag ဆွဲပြီး copy ကူးလိုက်မယ်သူ့ကြောင့်အရောင်တရားပြောင်းထားလိုက်မယ်နော်စားရောင်တရားခဏပေါ့လေအဲဆိုတော့သူ့မျက်လုံးပိတ်ထားလိုက်မယ်ရှင်းတယ်နော်ကျွန်တော်ဒီမှာ do တစ်ခုရှိတယ် do ပေါ်မှာအရောင်တရားရှိမယ်ပြီးရင်ဒီမှာကျွန်တော်စာတွေရှိမယ်ဟုတ်ပြီနော်ဆိုတော့အောက်က blend လုပ်ထားတဲ့ဒီ layer ကို select မှတ် object expand ပြီးရင် object လို့နှိပ်လိုက်ဒါဆိုရင် तू က expand ဖြစ်သွားပြီ layer တွေအများကြီးတစ်ခုနဲ့တစ်ခုထပ်နေဟုတ်လားမြင်မြင်လေးတွေနော်မြင်ရတာတော့မသိဆိုတော့ကျွန်တော်အတိုင်းမထားဘူးသူ့ကိုကျွန်တော်တို့ object compound pad make ဆိုပြီးလုပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ तू ကကျွန်တော်ထင်တယ်အယောင်တွေရောပတ်တွေရောမရှိတော့ဘူးဆိုတော့ကိုယ့်ဘက်ကိုအယောင်ဖြည့်ခြင်းအယောင်ပြန်ဖြည့်ကျွန်တော်ကနက်ပြအယောင်ဖြည့်မလားလို့နက်ပြအယောင်ဒီလိုလေးဒီရောနော်ပြီးရင်သူ့ကိုကျွန်တော်ဘာလုပ်မလဲ properties ထဲမှာ pad finder ဆိုတာရှိတယ် click to unite ဆိုတာနှိပ်လိုက်မယ်ဒါဆိုရင်သူကအကုန်လုံး1 layer ဖြစ်သွားလိမ့်မယ်တက်လာ1 layer ပဲအများကြီးခုနလိုမရှိတော့ဘူးဒါပေါ့သွားလိမ့်မယ်နော်ပြီးရင်ကျွန်တော်ခုနအပေါ်ကကျွန်တော်ရှိထားတဲ့ဒီ YG ဆိုတဲ့လေစလုံးလေအဲ့စလုံးကိုကျွန်တော်တို့ select မှတ်မယ်အဲ့စလုံးကို select မှတ်ပြီးတော့ YG ဆိုတဲ့စလုံးမျိုးလုံးဖွင့်လိုက်တာပေါ့နော်ပြီးရင်သူ့ကိုဘာလုပ်မလဲအောက်က
do တော့ခတ်ထားလိုက်မယ်နော်အပေါ်ကဒီ compound part ကိုဆက်လက်မှတ်ပြီးတော့ object pad offset pad မှာကျွန်တော်တို့2 pixel လောက်ပဲ okay နှိပ်လိုက်မယ်2 pixel လောက်အပေါ်ကိုကြည့်လိုက်မယ်နော်ဒါတော့များသွားသေးတယ် undo ပြန်လုပ်လိုက်မယ် object pad offset pad 1 pixel ပဲကျွန်တော်1 pixel ပဲလုပ်တယ်ပြီးရင်အဲ့လေယာကိုကျွန်တော်တို့တစ်ချက်ကင်ထားမယ်ပေါ့နော်အပေါ်က compound pad ဆိုတော့နှစ်ခုဖြစ်သွားပြီလားအခုဘာလို့လဲဆိုတော့ကျွန်တော် offset pad လုပ်လိုက်တဲ့အခါမှာ layer နှစ်ခုကွဲသွားတာပဲဖြစ်တယ်ဆိုတော့အပေါ်က layer ကိုကျွန်တော်နှလုံးမိတ်ထားလိုက်မလို့တော့နော်အောက်က layer ကိုတော့နှလုံးဖွင့်ထားသလားဘာလုပ်တာလဲဆိုတော့ကျွန်တော်ပြမယ်နော်အောက်က do layer ပေါ့နော်ဒါ h2 နော်နည်းနည်းလေးလိုရမလဲရစ်ပြီးကြည့်နော်ဒီလိုမျိုးနည်းနည်းမြန်နေထင်ရင် pause ပြီးကြည့်နေ့ရက်ထင်ရစ်ပြီးကြည့်နော်ကျွန်တော်အဆင်ပြေလို့ပြထားတာဖြစ်တဲ့အတွက်လေဆိုတော့ compound pad ရဲ့ h2 ကို select မှတ်လိုက်မယ်ဒီအပေါ်က compound pad ဆိုတာဒီအဖြူရောင်လေပြီးကျွန်တော်ဘာလုပ်မလဲဒီမှာ shift m ကိုနှိပ်မယ် shift m ဆိုတာဒီမှာလေကျွန်တော် shape better do ရပြီဆိုရင် order ဖိထားပြီးဒီနေရာတွေ dress ဆွဲလိုက်အဖြူနေရာတွေနော်အဲဆိုရင်ကျွန်တော်တို့မှာအပြာနေရာတွေပဲကြံခဲ့ပြီ see တွေ့လားနော်အဲဆိုတော့ဒီအပြင်ထွက်နေတဲ့အပိုင်းလေးတွေကိုကျွန်တော် manual ပဲလိုက်ဖြတ်လိုက်မယ်နော်V နဲ့ select မှတ်ပြီးဖြတ်လိုက်ရင်ပြတ်သွားပြီရပြီဆိုမှကျွန်တော်တို့ဟိုဒီက YG ဆိုတဲ့စာတွေကိုကျွန်တော်ပြန်ပြီး online မယ် damn ဒါမျိုးရပြီအဲ့တော့ကျွန်တော်ဘာလုပ်မလဲ M နဲ့အမဲရောင်ယူပြီးတော့ကျွန်တော်နောက်ခံ background တစ်ခုဆွဲလိုက်မယ်ပြီးရင်သူအောက်ဆုံးပို့လိုက်မယ်တဲ့လားဒါမျိုးရပြီပေါ့အဲဆိုရင်ကျွန်တော်တို့typography ဘာညာအနေထားလေးတွေပေါ့နော်အင်ကြီးတွေစိတ်ရိုက်မလားကိုယ့် graphic design လုပ်မလားဒါမှမဟုတ်အဲ့လိုမျိုး social media design လုပ်မလားကြိုက်တာလုပ်လို့ရတယ်ဗျာဒါဆိုရင်ဒီအရာကိုကိုယ့်ဘက်ကိုကြိုက်တဲ့အဝါရောင်ဘာညာပြောင်းလို့ရတယ်ဆောင်းခေါ်သွားတာပေါ့နော်အဝါရောင်ဆိုရင်လည်းအဲ့လိုမျိုးကိုယ့်ဘက်ကိုကြိုက်တဲ့ gradient လည်းပြောင်းလို့ရအဲ့ဒီမှာကြည့်လိုက်တွေ့လားအဲ့လိုဆိုတော့ပို့ပြီးတော့အဆင်ပြေတာပေါ့နော်ဒါဆိုရင်ကျွန်တော်ဒီနေ့အတွက်သင်ခန်းစာဒါမျိုးဆိုတော့နောက်တစ်ခုထပ်ပြမယ်ဒီလိုခက်ဆင်ဆင်ပဲဒါပေမဲ့ကျွန်တော်မတူတာလေးပေါ့နော်ဆိုတော့ဒီဟာလေးတွေကို select မှတ်ဒီ rectangle background ကိုတော့ခတ်ထားလိုက်မယ်နော်ဆိုတော့ဒီတော့ဖြုတ်ပြီးတော့ဒီကောင်ကို select မှတ် control G လို့နှိပ်လိုက်မယ်နာမည်ပေး YG နော် YG ကကျွန်တော် group တစ်ခုတက်ဖြစ်သွားပြီ okay ရပြီဆိုရင်ကျွန်တော်စာတွေကိုပြန်ဖွင့်မယ်အောက်က background ကိုပိတ်မယ်နော်စာတွေပြန်ဖွင့်လိုက်မယ်ဆိုတော့ဒီတစ်ခေါက်ဓာတ်ပုံနဲ့လုပ်အောင်ကျွန်တော်ဓာတ်ပုံတစ်ပုံဒီထည့်ပြီးလုပ်ကြည့်အောင်နော်ဆိုတော့တခါလဲကျွန်တော်အပြီးပြမယ်နော်ဒီမှာကောင်မလေးပုံတစ်ပုံကျွန်တော်ဒီမှာရှိထားတယ်ကျွန်တော်ဒီပုံကိုခရင်းက down တာနော် Unsplash ဆိုတဲ့ website က Unsplash မှာပုံအလှတွေအများကြီးရှိပါတယ်ဆိုတော့ဟိုရှာပြီးတော့ကြည့်ပါရပြီဆိုရင်ဒီကောင်မလေးပုံကိုတော့ခတ်ထားလိုက်မယ်ပြီးရင် BOU brush နဲ့မဆွဲခင်မှာကျွန်တော် brush icon လေးကို double click အရင်နှိပ်ပါအဲ့မှာကြည့် fidelity ဆိုတာရှိတယ် fidelity ဆိုတာကျွန်တော်တို့ဒီဘယ်လိုပြောမလဲအဲ့တော့ auto ပေါ့နော် smooth လုပ်ပေးတဲ့ system ပေါ့လေဆိုတော့ကျွန်တော်တို့က accurate ကိုထားလိုက်မယ်ဆိုရင်ကျွန်တော်တို့ဆွဲလိုက်တဲ့အတိုင်းနည်းနည်းတွန့်ရင်နည်းနည်းသူကလိုက်ပြီးတော့ line ကတွန့်ပေးမယ်အဲ့လိုမျိုးပဲ smooth ကိုထားလိုက်မယ်ဆိုရင်သူကနည်းနည်းတွန့်လာတော့ကိုသူကလုံးဝမြင်းဖြောင်းလို့ယူဆလိုက်ပြီး smooth လုပ်ပေးမှာဆိုတော့ကျွန်တော် mid မှာပဲထားမယ်နော်ပြီး okay နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာ address ဆွဲမယ်ဒီကောင်မလေးရဲ့ဒီလောက်ကနေပေါ့နော်တနင်္ဂနွေလောက်သူ့ရဲ့ shape နာနဲ့ကပ်ပြီးဆွဲမယ်ကျွန်တော် mouse နဲ့ဆွဲနေရပဲဖြစ်ပါတယ်ပန်ရှိရလို့ဆိုတော့ပန်နဲ့ဆွဲပေါ့နော်ဟိုကောင်းတာပေါ့ကျွန်တော်တော့ပန်ကရုံးမထားခဲ့တော့ mouse နဲ့ပဲဆွဲလိုက်မယ် okay ဒီလောက်ဆိုရပြီနော်ဒီလာလိုက် okay တွေ့လားဒါဆိုရင်ကောင်မလေး shape ရပြီကျွန်တော်ဘာဆက်လုပ်မလဲဟောဒီမှာ VUU PUU ပြီးရင်ဒီနားလေးကတစ်ချက်နှိပ်ပြီးဒီမှာတော့ပိတ်လိုက်ဒီလိုတွန့်နေတာမကြရင်ကျွန်တော်ဒီမှာနှုတ်လိုက်ပြီးပါပြီလားဆိုတော့ရပြီကျွန်တော်ဘာလုပ်မလဲဒီနားကခေါင်းကလည်းခေါင်းပြားနေရလို့ကျွန်တော်ပြင်တာပေါ့ဟုတ်တယ်မလားပုံနဲ့တင်ဟုတ်တယ်မလားအမျိုးလေးလို့ရတယ်လေပြီးကျွန်တော်ဘာလုပ်မလဲ TUU လိုက်ပြီးွားရင်ကျွန်တော်အရင်ဆုံးသွားရွေးရမှာ font size ဘယ်လောက်ရှိလဲ22မစိုးဘူးလေခုနကျွန်တော်လုပ်တဲ့ size ပဲပြီးရင်ဒီနားလေးကိုလာအလုံးလေးပေါ်လိမ့်မယ်အလုံးလေးပေါ်ပြီဆိုရင်ကျွန်တော်ဘာပြတာလဲဆိုတော့နော်ကျွန်တော်အနီးကဇွန်းဝင်ပြမယ်အကြည့်အလုံးလေးဟုတ်သလားဒီ icon လေးပေးပါလေအဲ့ဒါဒီပတ်ထဲမှာစာရီဖြည့်လိုက်မယ်လို့ပြောတာကျွန်တော် click တစ်ချက်နှိပ်လိုက်ဘတ်စာရီဖြည့်သွားပြီဟုတ်ပြီနော်ဟုတ်လားစာရီအဖြည့်ပဲအဲ့တော့အဲ့စာရီကိုကျွန်တော်ပြန်ပြီး edit လုပ်အောင်ပါပေါ့ကောင်မလေးပုံခဏပိတ်ထားမယ်
မြင်ရမှာဟုတ်တယ်နော်ဟုတ်ကဲ့ quality ရှိတယ်လေဆိုတော့ပြီးတော့ကျွန်တော်တို့သူက26ဖြစ်နေပေါ့နော်ဒီtracking က20 sorry 20လောက်ဆိုမဆိုးပြီးတော့ဒီနားမှာကျန်နေတဲ့ quality ကျွန်တော်space bus space တွေနဲ့လိုက်ပြီးတော့ဖြည့်ပေးရအောင်ပေါ့နော်ဒါမှသာလျှင်ပုံအပြည့်ရမှာလေဟုတ်ပြီလားနည်းနည်းလေးလိုနေရမျိုးတွေပါလေမဖြစ်စေနဲ့ပေါ့ဟိုတေချာလေး queue ဆိုင်ပြီးပေါ့ဖောင်းတော့ဘိုးပဲတုံးတယ်နော်ဘိုးဆိုရင်ပို့ပြီးတော့ကျွန်တော်ထင်းရှားနဲ့မြင်ရတယ်လေလိုအပ်တာလည်းအဲ့ဒါပဲပေါ့နော်ဆိုတော့မလည်းနဲ့လိုဝိုင်းဆိုရင်ကျွန်တော်ဒီဘော copy ကူလိုက်ဘာမှစဉ်းစားမလဲ Ctrl C ဒီမှာ Ctrl V နဲ့လာဖြည့်လိုက်ဒါပဲရှားပြီဆိုရင်ကျွန်တော်ခုနအတိုင်းပဲမလုပ်မလဲညုံဆုံးသူ့ကို Ctrl Shift ပို့နဲ့ font တက်လိုက်မှာပေါ့ဟုတ်တယ်မလား font တက်လိုက်ပြီဆိုရင် तू ကကျွန်တော် shape 2တွေဖြစ်သွားပြီလေဒါဆိုရင်ကျွန်တော်တို့ common လေးပုံပြန်ဖွင့်လိုက်မယ်ဒါ common လေးပုံအောက်မှာရှိမှာပေါ့နော်စာရေးအပေါ်မှာရှိမှာအဲ့ဒါဆိုရင် common လေးပုံတော့ဖြုတ်လိုက်မယ်ဒီတစ်ခါကျွန်တော်ဘာလုပ်မလဲဆိုတော့ပုံအောက်မှာထားမယ် selection ပေးမဲ့ဒီ object ပေါ့လေ masking ပေးမဲ့ object ကိုအပေါ်မှာထားမယ်ဆိုတော့စာရေးနော် shift နဲ့ဖိပြီး select မှတ်လိုက်တယ်ပြီးရင် right click make clipping max အဲ့ကြံတော့ပြောတယ်အခု max လုပ်မဲ့ object ကအရင် complex ပေါ့နော်ဖြစ်တယ်ရှုပ်ထွေးတွေတအားကြီးအဲ့ဆို document ကိုပိတ်သွားတာတွေ fail သွားတာတွေဖြစ်နိုင်တယ်ဆိုတော့အရင်ဆုံးဖြစ်နိုင်စေတာနော် file save as နဲ့စေတာ save ပြီးမှထားအောင်ဆက်လုပ်ပါနော်ကျွန်တော်ကြံပေးတာပါနောက်ခုလုံး shift ဖိပြီး select မှတ်မယ်ပြီးရင် right click clipping make clipping max ပြီးရင် yes နှိပ်လိုက်တော့ခဏဆောက်တော့မပေါ်ဘူး okay undo ပြန်လုပ်ကျွန်တော်ဗာကြံခဲ့လေမှတ်မိလားကျွန်တော်ဒီစာတွေကိုဘာမှမလုပ်ခင် object ထဲမှာ compound ပတ်လုပ်ရဟုတ်တယ်နော်မှတ်ထား make အမှခဏဆောင်ဒီခါလေးကျန်လေးတတ်တယ်အခုတော့မလေးဘူးတော့ပဲမလေးဘူးတော့ပဲဟင်းချက်ဟန်ကြနေရဆိုတော့သူက compound ပတ်လုပ်လိုက်ဆိုရင် fail stroke ကိုပျောက်သွားတယ်လေအဲကြောင့်ကျွန်တော်အဖြူအောင်လေးတစ်ချက်ပြန်ထည့်ထားမှာနော်ပြီးရင် common လေးပုံနဲ့သူ့ကိုနှစ်ခုလုံး select မှတ် right click make clipping mask နှိပ်လိုက်မယ် complex ဖြစ်တယ်ရတယ် okay ပြီးရင်ကျွန်တော် common လေးပုံရပြီပေါ့ background ဖွင့်ကြည့်လိုက်မယ် damn ဟုတ်ပြီနော်ကျွန်တော်တို့ဒီလိုပုံစံနဲ့ကျွန်တော်တို့ရဲ့ design တွေကို portrait တွေကိုလုပ်လို့ရပါတယ်လမ်းစာလေးတွေလုပ်လို့ရတယ်ဟုတ်ပြီနော်အဲ့ဒါဆိုတော့ကျွန်တော်အခုဒီကောင်မလေးပုံကအောက်ကိုနည်းနည်းထွက်နေတယ်ဆိုတော့သူ select မှတ်ပြီးနည်းနည်းလေးတေးလိုက်မှာပေါ့အပေါ်ဟုတ်တယ်မလားမျိုးလေး see ကဲကျွန်တော်တို့လိုအပ်နေတဲ့ portrait လေးဒါမျိုးလေးရပြီပေါ့အဲ့ကြမှာဒီဘက်မှာကျွန်တော်စာလေးနဲ့ဘာညာရေးမှာပေါ့ဟုတ်တယ်မလားသူ့ရဲ့နာမည်ပဲဖြစ်ဖြစ်ပေါ့နော်ဘာရေးရတယ်တွေ့လားမတွေ့ဘူးအမဲရောင်နဲ့ကြီးလိုက်တာပြူနာလီဇာမိုနာလီဇာရဲ့ညီမအောက်ပြီနော်ကြားဘူးလားမကြားဘူးโอเคပြီးရင်သူနဲ့လိုက်တဲ့ font ကကျွန်တော်တို့ handwriting font တွေပါလိုက်တယ်သူကလုံးဝဘယ်လိုမလဲနည်းနည်းပေါ့လေ Elizabeth ခေတ်ကဒီဇိုင်းမျိုးလေဆိုတော့ပြူနာလီဇာမိုနာလီဇာရဲ့ညီမပြီးအောက်မှာကျွန်တော် portrait လို့ထည့်ရေးမယ်ဟိုโอเคထဝဝေးလေးမှာ T ကိုနှိပ်မယ်နော်နောက်မှာနှိပ် PORTRAIT portrait ပြီးရင် font ကအဖြူအောင်ပြန်ပြောသူ့ကြတော့ကျွန်တော်ရိုးရိုး font ပဲ Helvetica ပဲထားလိုက်မယ် regular နောက်လေး portrait တော်လေးထားလိုက်မယ်ကဲဒါဆိုရင်ကျွန်တော်ဒီနေ့သင်ပေးခြင်းသင်ခန်းစာဒီလောက်ပါပဲဟုတ်ပြီနော်တော့သူတို့ select မှာလို့ချင်းနေကျွန်တော်ဂျားထဲမှာနည်းနည်း tutorial လေးကျဲသွားတာအကျမ်းမိုက်သိမကောင်းလို့ပေါ့နော်လူရောကွန်ပျူတာရောအားကြောင့်ပါနောက်တစ်ခုကနော် typography ကိုစလုံးနဲ့ဘယ်လိုမျိုးဖန်တီးမလဲဒါမျိုးစိတ်ဝင်စားဖို့ကောင်းတဲ့ design တွေနောက်တစ်ခုက portrait ကိုစလုံးနဲ့ပေါင်းပြီးဘယ်လိုပုံဖော်မလဲခက်လန်းလန်းလေးပေါ့နော်ဆိုတော့အားလုံးပဲကျင်းတဲ့တက်မယ်လို့ထင်တယ်လိုက်လို့ကြည့်ပါမရှင်းတာရှင်းသိချင်တာရှင်း comment မှာမေးလို့ရပါတယ်ဗျာ subscribe မလုပ်သေးဘူးဆိုတော့ Naing channel ကို subscribe လုပ်ထားဖို့ကျွန်တော်ကတိုက်တွန်းချင်ပါတယ်အားလုံးပဲတာယာသောနေ့လေးတစ်နေ့ဖြစ်ပါစေဗျာ see you guys bye bye